Okay, TBH Labs နေကြိုးဆိုပါတယ်ဒီနေ့ကတော့တော်တော်လေးကိုရက်ကောင်းရက်မြတ်လေးတစ်ရက်ဖြစ်ပါတယ်ဘာလို့လဲဆိုတော့ကမ္ဘာအရှားပါဆုံးပစ္စည်းတွေရောက်လာပါပြီ Nvidia RTX 3080တွေပါကြော်ညာလေးပြီးရင် unboxing လေးစလိုက်အောင်ပေါ်ပါတစ်လေခံစားမှုအသစ် Oppo F70 Pro ကဲဆိုတော့ကျွန်တော်တို့ RTX 3080 3090တွေကြီးညာတော့တာတော့ကြာပြီဒါပေမဲ့ launch လုပ်လိုက်ချင်းမှာသူ့ရဲ့ဈေးတန်းနဲ့သူ့ရဲ့ performance ကြီးနေကအရန်ရရက်ဆက်ဆက်ကြီးတန်နေတယ်ဆိုတော့ပစ္စည်းရှားပါမှုလေးတွေရှိခဲ့တယ်ပေါ့နော်ဒါပေမဲ့ဒီနေ့မှာတော့ tech case ကနေပြီးတော့ကျွန်တော်တို့စီကို colorful ရဲ့3080လေး3ကတ်ပေးထားတယ်ဆိုတော့အဲ့3ကတ်ကဘာတွေကွာလဲဘယ်ဟာကိုရွေးချယ်သင့်လဲကျွန်တော်လည်းဒီ3ကတ်ထဲကနေတကတ်ကို personally သုံးမှာဆိုတော့ကျွန်တော်နဲ့အတူတူရွေးကြည့်လိုက်ရအောင်နော်ဆိုတော့ကဲအနိုင်ဆုံး version ကနေပြီးတော့စဖောက်မယ်ဆိုတော့ကျွန်တော်အစီမှာလောလောဆယ်ရှိနေတာအကုန်လုံး colorful iGame တွေကြီးပဲ3080တွေကြီးပဲဒါပေမဲ့ version တွေမတူဘူးဒီကောင်ကရိုးရိုး advanced ဒီကောင်ကကျတော့ ultra OC ပြီးတော့လို့ရှိရင် Falcon OC သုံးလုံးရှိတယ် advanced တွေကိုအရင်ဖောက်ကြည့်မယ်နော်ဆိုတော့ဒီနေ့ဗီဒီယိုကတော့ကျွန်တော်တို့စီကိုဆက်ဆက်ရောက်ချင်းစပြီးတော့အခုမှလည်း unbox လုပ်မှာဖြစ်တဲ့အတွက် benchmark data တော့အများကြီးပါအောင်မှာမဟုတ်ဘူးသူတို့ရဲ့cooling performance တွေပါတယ်လည်းအများကြီးပါအောင်မှာမဟုတ်ဘူးဒါပေမဲ့သူတို့ရဲ့ power delivery တွေကဘယ်လိုနေလဲသူတို့ရဲ့ heat pipe တွေကဘယ်လိုကွာလဲဒီ3ကတ်မှာဘယ်လိုကွာလဲအဲ့ဒါကိုပဲအဓိကပြောမှာပေါ့နော် physically ကွာခြားမှုကိုပဲအဓိကပြောမှာဆိုတော့ benchmark လောက်တာလက်ဖြောက်လေးဒီအခုလို့အခုပြီးမဟုတ်ဘူးလေဆိုတော့အဲ့ဒါတော့နောက်မှတက်ထက်လာမယ်နော်ဆိုတော့ unboxing experience ကိုကြည့်လိုက်တဲ့အခါမှာ my god ဖဲမှုရလေးပေါ့မှာကျွန်တော်တို့ခါလေးလေးတော့မသိဘူးတင်ထားတယ်မှန်စားအဲ့ဒါလေးကိုဖွင့်ကြည့်လိုက်တဲ့အချိန်မှာဆိုရင်တော့ဖြင့်ဟဲ့အမေအမလေးနန်းဆန်ပြီလား sorry ပဲကဲလက်အိတ်လေးဝတ်ပြီးတော့ proper unboxing လေးလုပ်လိုက်အောင်အားရောစောင်းမိုက်သွားပြီရောကိုရီ unboxing လုပ်စီရလက်အိတ်ရပြီစောင်းတန်သွားပြီရောခုတ်တယ်ဟာသူအရှိမ rubber grip လေးလည်းပါသေးတယ်အမေဆိုတော့ PC builder တွေအတွက်အဆင်ပြေတာပေါ့နော်ဟုတ်ပြီဆိုတော့ဒီမှာဘာပါမလဲဆိုတော့ quick start guide ပါမယ် short အဲမှာအမေ screw ကပါတယ်ဟလား sorry ပဲ screw ကပါတယ် screw head ကဒီမှာ8တခုနဲ့တက်screw head က2ခုပါတယ်ကြိုက်တာကိုယူပြီးတော့တက်လိုက်လို့ရပါတယ် nice နောက်တစ်ခုအနေနဲ့ကတော့ဖော်လုံးလေးလုံးပါပါတယ်အဲ့ဒါ GPU ဘူးထဲမှာ fitting ကျနေအောင်ပါယောနေနေမအလေးမဟုတ်ဘူးရောက်ပြီရေးရဆက်ဆက်ပဲဒါတော့မှနော်ဒီ3ကတ်ထဲမှာဒီကောင်ကဝိတ်အပေါ့ဆုံးနော်ပြီးတော့3090မဟုတ်သေးဘူး3080ပဲရှိသေးတယ်โอเคဆိုတော့ဒါလေးကိုခောက်လိုက်တဲ့အခါမှာတော့ဆိုရင်တော့ဖြင့်very good ပါဆိုတော့3 slot ပါပြီးတော့8 pin 3ခုပါတယုံ power supply နဲ့ကတော့မရဘူး800 watt power supply minimum recommended ပါဆိုအဲ့တဲ့နေတဲ့ကောင်တွေမှာတော့မဆန်းပါနဲ့မလုပ်ကောင်းပါဘူးပြီးတော့သူကအနောက်မှာ OC button လေးပေါ့နော် one click OC လို့ခေါ်တယ်အဲ့ဒီ one click OC ကဒီကတ်တကတ်နဲ့မှာဘယ်လိုပြောရမလဲ factory OC ပေါ့အဲ့ဒီအမောင့်ချင်းမတူကြဘူးဆိုအဲ့ဒါအကြောင်းနောက်မှဆက်ပြောပြမယ်ဘယ်ဟာတွေကဘယ်လောက်ထိကွာတယ်ဆိုတော့နောက်မှဆက်ပြောပြမယ်ဆိုတော့ကျွန်တော်ဒီထဲမှာ heat pipe လေးတွေကိုကြည့်လိုက်တော့ heat pipe တွေကအရန်အကြီးတွေမဟုတ်ဘူးဒါပေမဲ့လုံလောက်မယ်လို့တော့ထင်ပါတယ်1 2 3 4 5ချောင်းပါတယ် size ကတော့8ပေါ့နော် size 8 heat pipe 5ချောင်းပါတယ်အကုန်လုံးကတော့ဒီ3080 3ကတ်စလုံးကတော့ triple fan တွေကြီးပဲဆိုတော့တကယ်ပြီးသွားပြီနောက်တကယ်ဆက်ပေါက်မယ်ဒီကောင်ကတော့ ultra ပါကျန်တဲ့ဟာတွေတော့မဖောက်တော့ဘူးเนาะကျန်တဲ့ဟာတွေကတော့ကတ်3ကတ်စလုံးကအတူတူပဲဖြစ်မယ်ထင်တာပဲမတူဘူးဆိုရင်တော့ပြ
ကောင်းလေးလိုပါပဲဖဲမှုရလေးပေါ်မှာပါဒီကမှာခုနဟိုဘူးလေးမပါတော့ဒီဘူးလေးမပါတော့လက်အိတ်လည်းမပါတော့ထဲမှာလားမသိဘူးဘာပါโอเคဆိုတော့လက်အိတ်လိုချင်တဲ့သူတွေZero version ကိုဝယ်ပါ Advanced version ကိုဝယ်ပါ Ultra version ကိုဝယ်ပါနဲ့ကဲဒီကောင်ရဲ့cooler design လေးကိုချက်ကြည့်မယ် Oh yes ဟာဒီကောင်တော့နည်းနည်းလေးပို့ပြီးတော့ colorful ဆိုတဲ့နာမည်နဲ့ပို့လိုက်တယ်ပေါ့နော်နည်းနည်းလေးပို့ပြီးတော့ colorful ဖြစ်တယ်3 slot ပဲထုံးစံတိုင်းပဲ PCI Express 8 pin 3ခုစာပဲအဲ့တော့ပိုနဲသွားဖို့မမျှော်လင့်နဲ့သူ့မှာလေအနောက်မှာ one click OC button လေးပါတယ်ဒါတွေအကုန်လုံးမှာ display port 3ခု HDMI တစ်ပေါက်အဲ့ဒါအတူတူပဲ Okay ဆိုတော့ဒီကောင်းမှာက heat pipe က1 2 3 4 5ချောင်းပဲ5ချောင်းမဟုတ်ဘူးတဲ့9ချောင်းနဲ့ဒီကောင်က heat pipe 9ချောင်းပါတယ်ဒါပေမဲ့ဒီကောင်ရဲ့ heat pipe 9ချောင်းကနည်းနည်း size ပိုသေးတယ်ဒီကောင်ထက်စားလို့ရှိရင် size 6ပေါ့နော် size 6 heat pipe 9ချောင်းပါတယ်ဆိုတော့ cooling performance ကဘယ်လိုနေတယ်သူ့ရဲ့ thermal performance ကဘယ်လိုနေတယ် noise level တွေကဘယ်လိုနေတယ်အဲ့ဒါတွေကပြီးမှကျွန်တော်တို့ video တစ်ခုနဲ့တက်ပြန်လာရင်လာမယ်မလာရင်လည်းမလာဘူးဒီ3ခုစလုံးကတော့တက် review တစ်ခုစီတော့မလာတော့ဘူးဗျတစ်ခုလောက်ပဲလာဖို့များတယ်ကဲနောက်ဆုံးစီအကြီးကတော့ Vulcan ပါ Vulcan ကတော့အားလုံးပဲcolorful နဲ့ရင်းနှီးပြီးသားသူတွေဆိုလို့ရှိရင်သိမှာပေါ့နော်သူက LCD display တစ်ခုတက်ပါပါတယ်ဘူးမှာအများကြီးပိုလေးတယ်ဒီကောင်ကြီးကလေးကြီးပဲ Oh my god ထူကြီးပဲဒီကောင်မှလည်းဟိုတက်အိတ်ဘူးလေးပါတယ်ဟိုတကောင်ထဲမှာပဲမပါတာဖြစ်တာလည်းမသိဘူးအရင်ဘက်ရှိမှာမပါပဲနောက်ဘက်ရှိမှာမပါတာအဲ့လိုလားမသိဘူးဟာသူ့မှာဘူးတစ်ခုသက်ထပ်ပါတယ်ဟာဘာဘူးလေးလဲကြာဟာယောနေတဲ့ဟာတွေမဟုတ်ဘူးပါတွေလဲဟာโอเคဆိုတော့metal rod တွေရောဟေးဒါတော့ခုနက screw လေးဗျာ screw driver လေးဒီကောင်လေးက GPU support လုပ်ဖို့ထောက်တိုင်နေဖြစ်မယ်ထောက်တိုင်နေဖြစ်မယ် GPU bracket တစ်ခါလေးထည့်ပေးထားတာဖြစ်မယ်ဒါလေးလည်းပါတယ်ဒါလေးက plastic လေးဘာလို့ဖို့လဲGPU bracket လို့တော့ထင်တာပဲတေချာရင်ပြန်ပြောပြမယ်နော်တော်တော့မသိသေးဘူးလုံးဝ first look အဲ့ဒါတွေကို screw လုပ်ဖို့အတွက်ဒါလေးပါတယ် vertical holder လေးများလားမသိဘူး type C ကြိုးပါတယ်တစ်ဖက်က type C တစ်ဖက်က USB 2 ကောင်းတယ်LCD display အတွက်ဖြစ်မယ်နဲ့ဟုတ်လိမ့်မယ် okay ပြီးတော့ဒီမှာစမူစာကြီးတစ်ခုပါတယ်ညာကက်ကိုဆက်ဖောက်ကြည့်အောင်အဲ့ဒါဆိုအဖြေထွက်သွားလိမ့်မယ်နေကြတယ်အဲ့ဒါတွေပါလို့ပိုလေးနေတာကွာကဲနောက်ဆုံးဆရာကြီးလာပါပြီပိုလေးပါလေမလေးပဲနောက်တော့ကက်ကထူလဲဆိုသူ့အိတ်နေတော့သိမဆန့်အင်းထိုးထည့်တာလားဟာယောโอเคဒီကောင်တော့ Vulcan ဖြစ်ပါတယ်တခုသတိထားမိတာသူ့ရဲ့ back plate ကသူများတွေထက်အများကြီးပို strong ဖြစ်တယ်လို့ခံစားရတယ်ပြီးတော့ fan size ကလည်းပိုကြီးတယ်ပြီးတော့ဒီမှာ LCD you know ဆိုတော့ဒီလိုပဲတက်ထားမလားဒါမှမဟုတ် vertical ဒီလိုထောင်ထားပြီးတော့ဒီလိုလေးလာမလားokay ဆိုတော့ဒီမှာဗားတယ်လဲဆိုတော့ note that download iGame Center on colorful website to activate LCD 3.0 တဲ့ okay ဆိုတော့ဒီကောင်ကိုသုံးဖို့အတွက်တက် driver ပြန် down ရမယ်ခုနကတော့ငါပါတဲ့ USB-C တို့ဘာတို့ကဘယ်နာတော့တက်ရမှာလဲဆိုတော့ဒီဘက်မှာပါဒီမှာUSB-C လေးကဒီမှာတက်ရမယ်ပြီးတော့နောက်ထပ် power ကြိုးလေးတစ်ကြိုးကဒီမှာတက်ရမယ်အဲ့ဒီကောင်ကဒီ LCD ကို support ပေးဖို့အတွက်
data ရဲ့ power ရဲ့အဲ့ဒါကိုထည့်ပေးမယ်ကောင် okay ဒီကောင်တော့အများကြီးပို့ပြီးတော့ flagship ဆန်တယ် cooling နဲ့ပတ်သက်လို့ရှိရင်လည်းဒီကောင်အကျန်းဆုံးဖြစ်လိမ့်မယ်ကျန်တဲ့ကောင်တွေကတော့အတူတူပဲပေါ့နော်နောက်က IO တွေရော one click OC တွေရော8 pin PCIe 3ခုရောအတူတူပဲဘာကွာမလဲဆိုတော့ heat pipe အရေးအတွက်ကွာမယ်ဒီကောင်မှာက size 8 5ချောင်းဒီကောင်မှာ size 6 9ချောင်းဒီကောင်မှာ size 8 6ချောင်းဆိုတော့ cooling မှာဒီကောင်ပိုတာမယ်ဆိုတာတော့အတိအသားကြီးပဲဘယ်လောက်အထိပိုတာမလဲ OC ဘယ်လောက်အထိတွားလို့ရမလဲကျွန်တော်တို့အဲ့ဒါကိုစမ်းပေးမယ်factory OC မှာလည်းနည်းနည်းလေးကွာတယ်ကျွန်တော်တို့1 key OC ဖွင့်ထားမယ်ဆိုလို့ရှိရင်ဒီကောင်မှာက boost ကို1910 MHz အထိရမယ်ဒီကောင်မှာ1955အထိရမယ်ဒီကောင်မှာ1800အထိရမယ်တိတ်တော့လည်းအရေးမကြီးပါဘူး1800လောက်ကတော့ဒီကောင်မှာလည်းကျွန်တော်တို့ software ထဲမှာတွားလုပ်လိုက်မယ်ဆိုလို့ရှိရင်ဘာမှခက်ခဲလိမ့်မယ်လို့မထင်ဘူးစိတ်ထင်ပြောတာနော်ခိုင်နေခက်မှာပေါ့ဆိုတော့ဒီကချင်းစီရဲ့ OC performance တွေဒီကချင်းစီရဲ့ cooling performance တွေ thermal performance တွေကိုစမ်းပြီးတော့ကျွန်တော်တို့ပြန်လာခဲ့မယ်ကျွန်တော်နောက်ဆုံးမှာဘယ်ကတ်ကိုရွေးပြသွားတယ်ဆိုတာကိုပြန်ပြောပေးမယ် okay ကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပြောသလိုခင်ဗျားတို့လည်းပြောမယ်လို့ထင်ပါတယ်နောက်နေ့မှတွေ့တာပေါ့